channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်အားလုံးမင်္ဂလာပါခင်ဗျာတလန်း online ပညာရေးမှကျေးဇူးပါတယ်တိမတ်ဖွယ်ရာတိုင်းရင်းစီးပညာဘုသူတာများကိုပြန်လဲပြီးပြဝေပေးမယ်ကျွန်တော်ဆရာဦးရောင်ဖြစ်ပါတယ်ခင်ဗျာဒီချိန်မှာတော့နေရာကြီးလေးပါတာဆရာကြီးလေးဦးတို့နဲ့ဒီသစ္စာနေရာလို့ခေါ်တဲ့အရက်ထဲမှာများနားလို့တဲ့စကားလုံးနဲ့ဟတ်ဆက်ပြောရင်တော့ဘိနောစီးပညာရှင်ကြီးများရဲ့အဆုံးအမလေးကိုပြဝေပေးခြင်းပါတယ်ဘိနောစီးကျန်ကြီးတရားလုံးရဲ့ဘိနောစီးပညာကြီးတရားလုံးရဲ့မှတ်သားဖွယ်ရာတော့ပွားတယ်ခန်းတယ်ဆိုတဲ့စကားလုံးနှလုံးဟာသိသိအပ်ပါတယ်ခင်ဗျပွားခြင်းခံခြင်းတို့ဟာတမလို့ခေါ်တဲ့မညီမမျှဖြစ်တဲ့အခါမှာဒီယောဂဘေးကမျိုးစုံဖြစ်တတ်ပါတယ်96ပါးသောဝေဒနာအထိဖြစ်တတ်ပါတယ်ခင်ဗျဒါဖြစ်ရင်အဲ့လိုပွားတဲ့ခန်းနဲ့စာဘယ်သူတွေပွားလို့ဘယ်သူတွေခန်းတာလဲလူခန္ဓာကိုယ်မှာဘေဒစနဲ့ပညာရှင်ကြီးများဖြစ်တဲ့ယသိသူတော်ရှင်ကြီးများရှာဖွေထားတာမှာအဓိကအကြဆုံးကလေဆိုတဲ့ဓာတ်တီးကြည်ဆိုတဲ့ဓာတ်တလိပ်ဆိုတဲ့ဓာတ်ဓာတ်ကြီးသုံးပါရှိပါတယ်အဲ့ဒီလေတီးကြည်တလိပ်တို့ဟာပွားနေလည်းပဲလူတွေအကျိုးမပြုပါဘူးခန်းတာလည်းပြေအကျိုးမပြုပါဘူးဘယ်အချိန်မှတွေ့ပြဆိုမျှကြည်ကိုရောက်နေတာတမမျှတာတဲ့အချိန်ကိုကျောက်တဲ့အခါမှာညွှန်ပြပါတယ်ဒါကြောင့်မဟုတ်လို့စာမှာတော့စာလို့ခေါ်ရဆရာတောပတမလို့ခေါ်ပါတယ်ဆရာရဲ့ကောပရဲ့တမရဲ့မှာတမအနေထားမှာရှိလို့လိုပါတယ်ခင်ဗျဒါဖြစ်ရင်ကိုစားလိုက်တဲ့အစာအာဟာရဟာပွာလာခံလာလို့လေစားဆိုတာဘယ်လိုရတာလဲသိဖို့လိုတာပါတယ်လေစားဆိုတာရေပူရအဖြစ်တော့ခါးတဲ့ရတာတွေပါပဲပြီးကျေစားဆိုတာဘယ်လိုရတာလဲလို့မြင်တော့ဖန်နဲ့ခြိုးတဲ့ရတာတွေပါပဲတလေးစားတော့ဘလို့ရတယ်ဆိုလို့ရှင်တော့ချွဲတယ်ပြစ်တယ်စီးတယ်ကြည်ခဲကြက်ခဲတဲ့အစာတွေလို့ရေပူအားဖြင့်အခြေခံကြကြအဲ့လိုနားလည်ထားဖို့လိုအပ်ပါတယ်အဲ့ဒီမှာခါတဲ့အစာတွေစားတဲ့အခါမှာအခါနှမျိုးရှိတယ်ပူကားနဲ့အေးကားအဲ့ဒီပူကားနဲ့အေးကားကိုကိုကအပူတက်ခံရှိနေအေးတဲ့အခါစားအမှာအေးတက်ခံရှိရင်ပူတဲ့အခါစားအမှာအဲ့ဒီမှာအစာများလွဲသွားပြီဆိုလို့ရှင်မတမားတော့ဘဲနဲ့ပွားခြင်းခံခြင်းနေကြောင်းမဟုတ်လို့လေယောဂမျိုးစုံတွေ့ရပါတယ်ချို့ဆိုရှင်အမြဲတမ်းလေစည်းဆောင်တော့ရတယ်ချို့ဆိုစောတာကိုအမြဲတောင်းနေရတယ်လေတွေပွားတယ်လေတွေထန်တယ်လေတွေဆန်တယ်လေအောင့်တယ်လေထွေးတယ်ဆိုရင်ခံစားရပါတယ်ခင်ဗျပြောတော့ဒါတကယ်လေထွေးရင်မခံနိုင်အောင်ထိဆိုရတတ်ပါတယ်ခင်ဗျအကယ်၍တီးကြည်လို့ခေါ်တဲ့တီးကြည်အဖန်စားများတဲ့ရပါတော့ဥမာမာလကာတီးတို့ဇီးတီးတို့ခွေးကြိုတီးတို့မမန်းတီးတို့တညင်းတီးတို့စားတဲ့အသီးတွေကိုလူအပ်တော့တဲ့စားတာတဲ့ပူစားပြီဆိုရင်အဲ့ဒီမှလည်းသူကပွားချင်းခန်းကြီးရဲ့ရင်ဆိုင်ရပါတယ်ခင်ဗျပွားချင်းခန်းကြီးရဲ့ရင်ဆိုင်ရမယ်ဆိုတော့အဲ့ဒီကြည်ဆွေတက်ကလည်းပဲလူခန္ဓာကိုယ်တို့ကပုံစံနှမျိုးနဲ့ရှိတယ်အိမ်နဲ့နေတယ်ပြက်နှက်နေတယ်အဲ့ဒီပြက်နှက်နေတဲ့တီးကြည်ထိခိုက်ပြီဆိုလို့ရှိရင်တော့အဲ့ဒီမှာအစ်စ်တွေရောင်မယ်နာမယ်ကြိုက်မယ်ခဲမယ်မတည်နိုင်ဘူးမပိုးနိုင်ဘူးမကွေ့နိုင်ဘူးမဆက်နိုင်ဘူးအခုခေတ်ခေတ်သိပ္ပံပညာရာများတော်ပြီစမ်းသက်ကြည့်လိုက်မယ်ဆိုရင်ဟာလေးဘက်နာမျိုးစုံနဲ့ရင်ဆိုင်ရတယ်လို့ခေါင်းဖြစ်တယ်လို့ဆိုတာမျိုးတွေ့နေရပါလိမ့်မယ်ခင်ဗျဒါလည်းမဟုတ်ပါဘူးတီးကြည်တတ္တိရတော့စိတ်ထားမမှန်ခြင်းစိတ်တွေတိတ်တကြွရင်တကြွနေတယ်စိတ်တွေတိတ်ကြခြင်းကြနေတယ်တခါကြလို့ရှိရင်အိတ်မပြောဘူးဆိုတာဖြစ်တတ်တယ်အဲ့ဒါတီးကြည်တဲ့လက္ခဏာပါခင်ဗျထို့အတူပဲတလိပ်ဆိုတဲ့အစာမှာလည်းပဲပွားခြင်းခံခြင်းဆိုတဲ့စကားရနှစ်ခုကိုပြဒိသနဲ့ပညာရှင်များရဲ့အစိုးအမှအကူများနည်းနည်းလေးနားလည်လဲလို့ရှိရင်အချိုတွေစားမယ်စင်ပြစ်တဲ့အစာတွေစားမယ်ဥပမာပြည်ချံခံပြောသီးတို့လိုကြောက်ဖြုံသီးတို့လိုကောရခါသီးတို့လိုဖရဲသီးတို့စားမယ်စင်တင့်တယုံမျှတယုံစားလို့ရှိရင်လူအကျိုးပြုတဲ့အာဟာရဖြစ်ပါတယ်ထောက်ပံ့ပါတယ်မျှတသွားစေပါတယ်အဲဒီမှာလူအပ်ထားတဲ့များပူစားပြီဆိုလို့ရှိရင်တော့ချွေးတွေထားမယ်တလိပ်တွေထားမယ်ပန်းနာဖြစ်မယ်ရင်ကျက်ဖြစ်မယ်ယောဂမျိုးစုံတစ်မျိုးပြီးတစ်မျိုးတခါတည်းကိုဗန်းတိုက်ပြီးလူခန္ဓာကိုယ်မှာရှိတဲ့အာဘောဓာတ်တွေကိုတလိပ်လို့ခေါ်တဲ့အာဘောဓာတ်တွေကိုဖျက်ဆီးရတာပါခင်ဗျာအမျိုးပေါင်းသားတွေဆိုလို့ရှိရင်နောက်ဆုံးစီးကျင်နေစီးအောင်နေစီးသွားလို့မရဘူးအမျိုးပေါင်းသမီးတွေဆိုလို့ရှိရင်ရှားတီသွေးတွေမမှန်ဘူးရှားတီသွေးတွေချုပ်တယ်ရှားတီသွေးတွေတုံ့ညင်တုံ့နေဒါမှမဟုတ်မလိုလားအပ်တဲ့ရှားတီသွေးအဖြူတွေစင်းနေဆိုအကဲကဲမျိုးစုံကြုံပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ဘေဒစနဲ့ဆေးဆရာကြီးများရဲ့အဆုံးအမလေးကိုမျှဝေတဲ့အတိုင်းများခံစားရတဲ့ဆိုရင်လေစာတီးကြည်စာတလိပ်စာလို့ခေါ်တဲ့ခါတော့ဖန်တော့ချူတော့ချွေးတော့အစာများကိုမျှတာအောင်စားတတ်မယ်ဆိုရင်ကိုယ်ဒီပွားရင်ပွားနေမှန်သိ
ခိုင်းရင်ခိုင်းနေမှန်သိလို့တမပြောင်စတတ်မယ်ဆိုရင်အာရောကြပရမလာဘာဆဲလက်ကိုကျွန်တော်တို့လွယ်လွယ်လေးနဲ့လက်တလမ်းမှာရှားနိုင်တဲ့ကြောင့်မလို့ပွားခြင်းခန်းခြင်းလွတ်ပြီးတော့မျှတအောင်စားတတ်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါစီလို့မေတ္တာပို့သပါတယ်အားလုံးမဲ့အစာဝအနာကေဘုရားရှင်းကြပါစီလို့မေတ္တာပို့သရဲ့ညီကုန်းချုပ်အပ်ပါတယ်